ရွှေပတိန်ဆိုင်ရွှေပတိန်ဆိုင်ပေါင်းတယ်ရွှေပတိန်ဆိုင်ဆိုရတနာရွှေပတိန်ဆိုင်ဆိုရတနာရွှေပတိန်ဆိုင်ဆိုရတနာရွှေပတိန်ဆိုင်ရွှေတဲ့အမဲဆိုယုံကြည်စိတ်ချလန်းလာဇိုင်းနေတဲ့လက်ရတဲ့တမချင်းနဲ့သွားမရဲ့အိမ်ကိုကဒီသေးကြီးတွင်ပေါင်းတယ်မြုံငါလမ်းမှာအကျော်ရလက်ကမကတက်တဲ့အဲ့ဒါဆိုရတနာရွှေပတိန်ဆိုင်ကိုသွားရွှေပတိန်ဆိုင်မှာနာရွှေပတိန်ဆိုင်ကိုသွားရွှေပတိန်ဆိုင်မှာနာကျေးမှုမပြတ်ခင်မီလီယဝင်းလက်ကသွေးတီလို့ကြွားလျက်ပါဒီမလိုက်ရ Welcome ရွှေပတိန်ဆိုင်ဆိုရတနာရွှေပတိန်ဆိုင်ဆိုရတနာဆိုရအမလာကောအလာဟောတာကလူလူလက်လက်ပိုးစုပစံနဲ့ပြပြပြစံနဲ့တထားလို့အဲ့ညမသူစီရောင်းကြည့်ဒီဇိုင်းကအတူမရှိချောင်းသည်စိတ်ကြိုက်တဲ့ဇိုင်းကိုပြောပြီးအလိုက်တော့အရမလည်းသူ့ပြီးဆောင်ပြီးလေးချိန်နဲ့မှန်ကပြေဝပြီးတော့ရွှေကလည်းကောင်းဝယ်လူတိုင်းကိုမြတ်တာထားပြီးစိတ်တနာလည်းရောင်းဟေ့အဝိုင်းကြီးရန်ဖွဲ့မှာပဲရွှေရတယ်